ကုလသမဂ္ဂလုံခြုံရေးကောင်စီကနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်နဲ့သမရဦးဝင်းမြင့်အပါအဝင်အခြားဖွဲ့ဝင်တွေကိုတမတော်ကရေးပေါ်ချိနေထောက်ပြန်ပြီးဖမ်းဆီးတာမှုဥပဒေချင်းပြန်လွှတ်ပေးဖို့အတွက်တင်ညီတညွတ်တဲ့ညင်ညာချက်တစ်ခုထောက်ပြန်တောင်းဆိုသွားပါရ။လုံခြုံရေးကောင်စီအလဲကြောင့်အောက်တားဖြစ်တဲ့ UK မှဘေဘရာဝူလန်ဦးဆောင်ပြီးတော့အခုလိုညင်ညာချက်ထောက်ပြန်သွားတာဖြစ်ပြီးဒီမိုကရေစီထိန်းသိမ်းမှုလိုအပ်ကြောင်းအလေးနက်ပြောကြားသွားပါရ။ သာသာရီနေကအဖွဲ့ဝင်19နိုင်ငံပါဝင်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကမြန်မာပြည်နဲ့ပတ်သက်ပြီးတညီတညွတ်တည်းအများသဘောတူညီချက်နဲ့တောင်းဆိုလိုက်တဲ့ညညာချက်ထဲမှာဒီမိုကရေစီအင်စတီကျူရှင်းတွေနဲ့လုပ်ငန်းစဉ်တွေကိုထိမ့်သိမ်းဖို့အကြံဖတ်မှုတွေမှရှောင်ရှားဖို့နဲ့လူခွင့်ရေးအခြေခံလွတ်လပ်ခွင့်နဲ့တရားဥပဒေစိုးမိုးရေးကိုအပြည့်ဝလိုက်နာဖို့လိုအပ်ကြောင်းအလေးထားတိုက်တွန်းကြောင်းဖော်ပြထားပါတယ်။ဆက်လက်ပြီးပြည်သူလူထုဆန္ဒနဲ့အကျိုးရှိစေတဲ့ဆွေးနွေးပွဲတွေနဲ့အမျိုးသားရင်ကြားစေ့ရေးကိုလည်းဆက်လက်လှုံ့ဆော်ဖို့တောင်းပန်ကြောင်းပြောပါပါတယ်။ လုံးဂျုံยีကောင်စီကမြန်မာပြည်သူတွေစာနယ်ဇင်းသမားတွေနဲ့မီဒီယာသမားတွေအပေါ်ကန့်ကွက်ခြင်းများအပေါ်ဆုံး യി မှုရှိကြောင်းဖော်ပြခဲ့ပြီးတော့လိုအပ်တဲ့လုံခြုံရေးနဲ့လူသားချင်းစာနာထောက်ထားမှုပေးဖို့၆ပွင့်ရေးလေးရင်တွေအသိပညာထားဖို့လည်းဖော်ပြထားပါတယ်။ဒီကနေ့သောပိုင်းမှာတော့အမေရိကန်သံတမန်ဂျိုးပိုင်နန်ကနိုင်ငံချစ်မူဝါဒမေကွန်အတွင်မြန်မာနိုင်ငံကြီးနှင့်ပတ်သက်ပြီးတော့မြန်မာစစ်တပ်အာဏာဆွလွန့်တင်ကြောင်းတဲ့ဖန်စီထိန်ထိန်ထားသူတွေအားလုံးကိုပြန်လွတ်ပေးဖို့ပြောကြားသွားပါတယ်။ သမရဗိုင်းနန်ဆိုရအနေနဲ့ရေယူပိစို့မှုတွေချမှတ်နိုင်တဲ့အမိတ်ထုတ်ပြန်ဖို့စဉ်းစားနေကြသမရလုံချုံရေးအကြံပေးကပြောကြားခဲ့ကြောင်းသိရပါတယ်